ကာကွယ်ရေးဝန်ကြီးဌာနအောက်မှာဒီပြည်သူ့ကာကွယ်ရေးတပ်မတော် PDF တွေကိုစတင်ဖွဲ့စည်းကြတဲ့ကဖွဲ့စည်းတည်ထောင်ကြတဲ့ဒါဟာမြန်မာနိုင်ငံမှာဆက်အာဏာရှင်စနစ်အမြင့်ပြတ်ဖို့နဲ့ Federal Democracy ပြည်အောင်စုထူထောင်နိုင်ဖို့ကျွန်တော်ရည်ရွယ်ပြီးတော့ဒါဖွဲ့စည်းထူထောင်ခဲ့တာဖြစ်တယ်။တော်လိုင်းအင်အားစုတွေအချင်းချင်းကြားတိုက်ခိုက်ဖို့ကိစ္စတွေဒါတွေကမူလည်းမရှိဘူးရည်ရွယ်ချက်တည်းမှာလည်းမရှိဘူး။နောက်ပြီးတော့ကျွန်တော်ညွှန်ကြားထားတာမျိုးလည်းမရှိပါဘူးဗျ။ဒါပေမဲ့ NUG အနေနဲ့အစိုးရတရက်အနေနဲ့ကျွန်တော်စမိုးထိန်းချုပ်နယ်မြေတွေမှာတရားဥပဒေစိုးမိုးရေးဆောင်ရွက်ရတာပြီးတော့ဒီအုပ်ချုပ်ရေးလုပ်ငန်းတွေပေါ့နော်ဒါတွေဆောင်ရွက်ရတာတွေရှိပါတယ်ပြည်သူဝန်ဆောင်မှုပေးရတာဒါတွေရှိပါတယ်ဒီလိုကိစ္စမျိုးတွေနဲ့ပတ်သက်ပြီးတော့အနောက်ရှက်ဖြစ်စေတဲ့လုပ်ရမျိုးတွေလောက်လာပြီဆိုရင်တော့ကျွန်တော်တို့ကဒါတွေကိုအရေးယူဆောင်ရွက်ရတာတွေကင်တွယ်ရတာတွေရှိပါတယ်ဗျလောလောဆယ်ဖြစ်နေတဲ့ကိစ္စကလည်းတချို့ဒီ online ပေါ်မှာပြောနေကြလို့အတန်လန်တိုက်ပွဲတွေဖြစ်နေကြတဲ့အနေအထားမျိုးမဟုတ်ပါဘူးเนาะကျွန်တော်တို့တရားမဝင် gate အချို့ကိုကျွန်တော်တို့ဒါကျွန်တော်တို့ပိတ်သိမ်းတဲ့သဘောဖြစ်တယ်ဒီလိုပိတ်သိမ်းတဲ့နေရာမှာလည်းဒါ AACC ပဲကျွန်တော်တို့လောက်ကင်ဆောင်ရွက်တဲ့သဘောဖြစ်ပါတယ်ပြီးတော့ဒီ gate တွေမှာမဟုတ်ပါဘူးเนาะရှေ့မှာလည်းပဲဒီလိုမျိုးတရားမဝင်ဖွင့်တဲ့ gate တွေကိုကျွန်တော်တို့ဒီလိုပဲတွားရောက်ပြောဆိုပြီးတော့ကျွန်တော်တို့ပိတ်သိမ်းခဲ့တာမျိုးတွေလည်းဒါရှိပါတယ်ဗျ